အားလုံးပဲမင်္ဂလာပါ။ဗောမျက်မာဖေ့စ်ဘွတ်ပေးနဲ့ယူတျူဘ်ချန်နယ်တို့ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။အာဆနယ်အသင်းနဲ့ပတ်သက်ပြီးနောက်ပိုင်းနှစ်တွေမှာ3ထားမိလာတဲ့အရာကကစားသမားအပြောင်းအရွှေ့ကိစ္စရဲ့အဖြစ်ဖြစ်ပါတယ်။အထူးသဖြင့်တော့အာဆနယ်အသင်းဟာကစားသမားခေါ်ယူမှုတွေမှာအမမအယွေယွေများစွာပြုလုပ်လာခဲ့တယ်လို့အာဆနယ်အသင်းကကစားသမားတွေကိုရောင်းချတဲ့အခါမှာလည်
ဒီကနေ့ကျွန်တော်တို့ကစားသမားတွေကိုပြောပြမှာဖြစ်ပါတယ်အရင်ကတည်းကပဲဖြစ်ပါတယ်အရင်ကတည်းကအာဆနယ်မဆွန်လို့မဖြစ်မြောက်ခဲ့တဲ့အကြောင်းရှိအများကြီးပါအခုဗီဒီယိုလေးထဲမှာအာဆနယ်အသင်းချေမိုးပြီးတော့မှမခေါ်ယူခဲ့တဲ့ကစားသမားတချို့ကိုတက်ဆက်ပြီးတော့မှာဖြစ်ပါတယ်နံပါတ်1ဟာရီကိန်း ဒီကတော့ဟာရီကိန်းမှာအာဆနယ်အကယ်ဒမီမှာကစားခဲ့ဖို့ရဲ့ကစားသမားတအူပါဟာရီကိန်းမှာအသက်18နှစ်အရွယ်ကလေးကအာဆနယ်အကယ်ဒမီကိုရရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့နောက်ထပ်တစ်နှစ်အကြာမှာတော့အာဆနယ်အသင်းကအကြောင်းပြချက်တစ်ခုနဲ့ဟာရီကိန်းကိုလမ်းခွဲခဲ့တာဖြစ်ပါတယ်အာဆနယ်ကဟာရီကိန်းကိုကလေးတက်မဲ့အဝါလွန်နေရကြောင့်ဘောလုံးသမားကောင်းတယောက်မဖြစ်နိုင်ဘူးဆိုတဲ့အကြောင်းပြချက
တဲ့တက်စမှုမျိုးဖြစ်နေပါပြီ။နံပါတ်2 Zlatan Ibrahimovic ဘောလုံးကရဲ့နှစ်ဖျားကြီး Zlatan Ibrahimovic ဆိုရင်တော့အာဆင်နယ်ရောက်ဖို့အနည်းဆက်ခဲ့ပူတာဖြစ်ပါတယ်။ဒါပေမဲ့အာဆင်နယ်အသင်းဘက်ကအပြစ်မှုတစ်ခုကတော့နှစ်ဖျားကြီး Zlatan ကိုစိတ်ဆိုးစေခဲ့ပါတယ်။အာဆင်နယ်အသင်းဟာ Sweden Club Memor အသင်းမှကစားနေတဲ့ Zlatan ကိုစိတ်ဝင်စားခဲ့ပြီးတော့အသင်းကိုဖိတ်ခေါ်ခဲ့ပါတယ်။ဒါအပြင် Zlatan ကိုလည်းကြောနဲ့မဲ့ Goba Jersey တစ်ထည်ကိုပေးရခဲ့ရကြောင့်ကစားသမားကိုခေါ်ယူတော့မှဖြစ်တယ်လို့ထင်မှတ်ခဲ့ကြတော့ပါ။ဒါပေမဲ့အာဆင်နယ်အသင်းဘက်က Zlatan ကိုအသင်းမှအစမ်းလေးချက်ပြဖို့နဲ့သဘောကျရင်တော့ခေါ်ယူမှဖြစ်တဲ့အကြောင်းကိုအသိပေးခဲ့ပါတယ်။ Zlatan ကဘယ်တော့မှအစမ်းလေးချက်မပြဘူးလို့ပြန်လည်တုံ့ပြန်ခဲ့ပါတယ်။ဒီလိုနဲ့အာဆင်နယ်အသင်းဟာတုံ့ပြန်မှုအလွယ်အမှားတွေကြောင့်ဘောလုံးလောကရဲ့နှစ်ဖျားတစ်ပါးကိုခေါ်ယူခွင့်ရပါရဲ့နဲ့လက်လွတ်ခဲ့ရတာဖြစ်ပါတယ်။နံပါတ်3 David Silva 2004ခုနှစ်မှာ Valencia အသင်းကအာဆင်နယ်အသင်းကိုအသင်းရဲ့အကွေးလယ်လူ David Silva ကိုခေါ်ယူလို့ရင်ခေါ်ယူနိုင်တယ်လို့ကန့်လန့်ခဲ့ပါတယ်။ဒါပေမဲ့အာဆင်နယ်အသင်းကတော့ David Silva ဟာခန္ဓာကိုယ်သေးကွေးနေပြီးပရီးမီးယားလိမ်မှာကစားနိုင်မှုလုံလောက်တဲ့ရုပ်ပိုင်းဆိုင်ရာကြံ့ခိုင်မှုမရှိဘူးလို့သုံးသပ်ပြီးခေါ်ယူမှုကိုညှဉ်းဆန်းခဲ့ပါတယ်။နောက်တဲ့နှစ်အနည်းငယ်အကြာမှာတော့ David Silva ဟာ Man City အသင်းကိုရောက်ရှိလာခဲ့ပြီးတော့ပရီးမီးယားလိမ်သမိုင်းရဲ့အကောင်းဆုံးကွင်းနယ်လူတွေကတဦးဖြစ်သတ်မှတ်ချက်ခံထားတဲ့အထိကိုခြေစွမ်းပြကစားပြနိုင်ခဲ့ပါတယ်။နံပါတ်4 Peter Chess အာဆင်နယ်အသင်းဟာ2001ခုနှစ်တုန်းကစပါတာဘရက်အသင်းမှကစားနေတဲ့ပီတာချက်ကိုတည်ထားမိခဲ့ပြီးတော့စုံစမ်းထောက်လှမ်းမှုတွေပြုလုပ်ခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးအပိတ်သက်အဆုံးဖြတ်လိုက်တဲ့အခါမှာတော့ပီတာချက်ဟာပရီးမီးယားလိမ်မှာကစားဖို့အတွက်လုံလောက်တဲ့အရည်အချင်းတွေမရှိသေးဘူးလို့ယူဆပြီးနောက်ဆုတ်သွားခဲ့တာဖြစ်ပါတယ်။ပီတာချက်ကတော့ချက်စီးတဲ့ကိုရောက်ရှိသွားခဲ့ပြီး EPL ရဲ့သမားရဲ့အကောင်းဆုံးဂိုးသမားတွေကတူဖြစ်လာခဲ့ပါတယ်။အာဆင်နယ်အသင်းအနေနဲ့ပီတာချက်ကိုနောက်ပိုင်းမှာချက်စီးစီကနေပြီးတော့ခေါ်ယူနိုင်ခဲ့ပေမဲ့အဲ့ဒီအချိန်မှာတော့ပီတာချက်ဟာအသက်အရွယ်ကြောင့်လက်စွမ်းနေတနေခဲ့ပြီပဲဖြစ်ပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးအခုပြပြပေးခဲ့တာရယ်ဆိုလို့ရှိရင်တော့အာဆင်နယ်အသင်းဟာချိန်မိုးပြီးတော့မှမခေါ်ယူခဲ့တဲ့ကစားသမားတွေအကြောင်းပဲဖြစ်ပါတယ်။အဲ့လိုမခေါ်ယူခဲ့တဲ့အတွက်ကြောင့်မလို့ကစားသမားကောင်းတွေကိုလက်လွတ်ပြီးတော့အောင်မြင်မှုပန်းနိုင်တဲ့အနေငယ်ဝေးကွာနေရတာဖြစ်ပါတယ်။အခုလိုမျိုးအကစားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းနားဆင်နိုင်မှုတွေကျမတို့ရဲ့ဗောမြင့်မှာ Facebook Page နဲ့ YouTube Channel ကို Like and Share လုပ်ထားဖို့တောင်းဆိုချင်ပါတယ်။